မင်္ဂလာပါရှင်ဇွန်လ30ရက်တနင်္ဂနွေနေ့အတွက်ရှင်ရငုံရဲ့လှလှရှားရှားရငုံသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးအတင်ဆက်ပေးမှာကတော့ပတ်စံတောင်းတာမရလို့အဖိုးကိုအမည်ဖြစ်သူကခေါင်းကွဲအောင်ထိုးချိတ်ရနေမှုမင်္ဂလာတောင်းညွန်တွင်ဖြစ်ပွားတဲ့သတင်းဖြစ်ပါတယ်မည်ဖြစ်သူကပတ်စံတောင်းတာမရလို့အသက်80ကျော်အဖိုးဖြစ်သူကိုထိုးချိတ်ရိုက်နှက်ခဲ့တဲ့ဖြစ်စဉ်တစ်ခုရန်ကုန်မြို့မင်္ဂလာတောင်းညွန်မြို့နယ်122လမ်းမှာဇွန်လ29ရက်နေ့လယ်3နာရီဝန်းကျင်ကဖြစ်ပွားခဲ့တယ်လို့တပြေကုန်းလူမှုကွန်ရက်အသင်းထံကသိရပါတယ်အဖိုးဖြစ်သူကနှလုံးရောဂါအပါအဝင်အခြားရောဂါဝေဒနာတွေကြောင့်ဆေးရုံကဆင်းလာရတာရက်ပိုင်းသာရှိသေးပြီးအခုအခါရိုက်နှက်ခံရတဲ့ဒဏ်ကြောင့်ဥကောင်ပြင်းထန်ထိခိုက်ဒဏ်ရာတွေရရှိကာရန်ကုန်ဆေးရုံကြီးအရေးပေါ်ဌာနစီတရားကူတာမှုခံယူနိုင်ဖို့တင်ပို့ထားရတယ်လို့သိရပါတယ်အသက်20အရွယ်မြေဖြစ်သူကထွက်ပြေးသွားကြောင်းနဲ့အဖိုးရဲ့ကျန်းမာရေးမှာအားရပွဲမရှိကြောင်းလည်းသိရှိရပါတယ်ရှင်ဆက်လက်တင်ဆက်ပေးမှာကတော့ဈေးဝင်စင်တာနဲ့စူပါမားကတ်များတွင်သတ်မှတ်ဈေးဖြင့်ဆန်များစတင်ရောင်းချပေးနေတဲ့တွင်ဖြစ်ပါတယ်။ဈေးဝင်စင်တာနဲ့စူပါမားကတ်များတွင်ဇွန်လ29ရက်ကစတင်ကသတ်မှတ်ဈေးနှုန်းများဖြင့်ဆန်များစတင်ရောင်းချပေးနေပြီးတပြည်ချင်းမှာစလို့အိတ်လိုက်ပါရောင်းချပေးနေတယ်လို့သိရပါတယ်။စီးပွားရေးနှင့်ကုသရေးဝန်ကြီးဝင်ကြီးဌာနစားသုံးသူရေးရာဦးစီးဌာနကတင်တင်မြတ်သောညညွန်ဈေးများဖြစ်တဲ့ရွှေဘိုပေါ်ဆန်းဆန်1ကီလိုနဲ့7,500မှ7,800အတွင်AR ပေါ်ဆန်းဆန်1ကီလိုလင်း7,000မှ3,300အတွင်းရက်60အထူးအမထများ1ကီလိုလင်း7,200မှ2,500အတွင်းရောင်းချရန်ဇွန်လ26ရက်ကထုတ်ပြန်ခဲ့ခြင်းဖြစ်ပါတယ်ရန်ကုန်မြို့တွင်ရှိဈေးဝယ်စင်တာနှင့်စူပါမားကတ်များတွင်အထူးကရောင်းချပေးနေတဲ့ပေါ်ဆန်းဆန်အမျိုးအစားများကိုသတ်မှတ်ရည်ညွှန်းဈေးဖြင့်ရောင်းချပေးနေပြီး MT New သတင်းဌာနမှတွားရောက်လေ့လာမှုအရရှိဘောပေါ်ဆန်းဆန်5ကီလိုတည်းလင်း19,000ကျပ်ရည်ညွန်းဈေး1ကီလိုကျပ်3,800ဖြင့်ရောင်းချပေးနေတယ်လို့သိရပါတယ်။ပြည်ပရောက်အိစရာမီဒီယာများကအစိုးရကဆန်ဈေးနှုန်းသတ်မှတ်ပြီးစစ်ဆေးမှုများလှုံ့ဆော်နေတာကြောင့်ရန်ကုန်မြို့ရှိစူပါမားကတ်နှင့်ဈေးဝယ်စင်တာတချို့တွင်ဆန်ရောင်းချမှုအားလုံးရပ်ဆိုင်းထားပြီးဖြစ်ကြောင်းအပြင်အမြင့်ဈေးနှုန်းဖြင့်ဝယ်ထားတဲ့ဆန်များကိုအရှုံးခံမရလိုခြင်းနဲ့ဝင်ရောက်စစ်ဆေးပြီးပြဿနာရှာမှာကိုစိုးရင်လို့ဆန်ရောင်းချမှုကိုရပ်ဆိုင်းထားခြင်းဖြစ်တယ်လို့မဟုတ်မမှန်ရေးသားဖော်ပြခဲ့ကြတော့လေယခုလက်တွေတွင်ပုံမှန်သက်သာသောဈေးနှုန်းဖြင့်ရောင်းချပေးနေကြောင်းသိရပါပါတယ်ရှင်။